အားလုံးမင်္ဂလာပါဒီနေ့ကျွန်တော် sharing လုပ်ပေးမယ့်ခေါင်းစဉ်ကတော့ present perfect tense ပါ present perfect tense ဘယ်ချိန်မှာသုံးလဲဆိုတော့ experience တွေ့ကြုံတွေ့ကိုရဲ့တွေ့ကြုံတွေပြောတဲ့အခါမှာ present perfect tense ကိုသုံးပါတယ်နောက်တစ်ခုက complete action ကိုယ့်ရဲ့ဆောင်ရွက်ချက်ပြီးပြီးစုံတဲ့ချိန်ကြရင်လည်း present perfect tense ကိုသုံးပါတယ်နောက်တစ်ခုက action does start in the past continue until now ယခုချိန်ထိအတိတ်ကလုပ်ခဲ့တဲ့လုပ်ငန်းတွေယခုချိန်ထိကြိုးစားမှုရှိနေတဲ့ချိန်ဆိုရင်လည်း present perfect tense ကိုသုံးပါတယ်ဒီသုံးချက်ကိုသိဖို့လိုပါတယ်ဒါဆို present perfect tense ရဲ့ပုံစံလေးကိုတစ်ချက်ကြည့်အောင် subject have has plus verb 3 past participle verb 3လို့လည်းပြောလို့ရတယ် past participle လို့ပြောလို့ရတယ်example အနေနဲ့တော့ verb 3တွေဒီမှာရေးပေးထားတာပါ go eat and see right hand down ဟုတ်ပြီနော်ဆက်ကြည့်အောင် number 1 talking about experience ကိုယ့်ရဲ့တွေးကြိုရဲ့အကြောင်းပြောတဲ့အခါမှာ present perfect tense ကိုသုံးပါတယ် not exact time သူ့မှာတိကျတဲ့ချိန်မရှိဘူးသတ်မှတ်ထားတဲ့ချိန်မရှိဘူးလို့ဆိုလိုတာပါဟုတ်ပြီနော် we use present perfect to say what we have ever or never done ဟုတ်ပြီနော် ever never ဒီဟာနဲ့လည်းတွဲသုံးတာလည်းရှိပါတယ်ဒါဆိုကျွန်တော်ဆက်ပြီးတော့ပြောပြပါမယ် I have visited Thailand have visited ပါငါ Thailand ကိုသွားပြီးပြီလို့လည်းပြောလို့ရပါတယ် Thailand ကိုရောက်ဖူးတယ်လို့လည်းပြောလို့ရပါတယ်နောက်တစ်ခုက she has never tried sushi သူsushi တခါမှမစားဘူးလို့လည်းပြောလို့ရပါတယ်သူsushi စားဖို့တခါမှမကြိုးစားဘူးပေါ့နော်မစားဘူးလို့လည်းဒီပဲတက်ရောက်ပါတယ်ဒါတော့ကိုစင်ပြေတဲ့စက်တဲ့ပေါ်မူတည်ပြီးတော့စင်ပြေလို့ဒီပဲပြန်လို့ရပါတယ်နောက်တစ်ခုဆက်ကြည့်အောင် we do not mention the Thai ချိန်တိကျတဲ့ချိန်ကိုသတ်မှတ်ထားတာမရှိပါဘူးသူဘယ်လိုမပြောရဘူးလို့ဆိုတော့ I have visited Thailand yesterday လို့ပြောရင်မှားပါတယ်အဲ့လိုမပြောရပါဘူး verb 3နဲ့ yesterday နဲ့ like မတွဲရပါဘူးတကယ်တွဲချင်တယ်ဆိုရင်တော့ past tense နဲ့ပြောရပါမယ် I have visited Thailand yesterday လို့ပြောရပါမယ်အဲ့လိုမဟုတ်ဘူးလို့တခြားနည်းနဲ့ပြောရဆိုရင်တော့ I have visited Thailand လို့ပြောရပါမယ် experience ပေါ့နော်အတွေ့အကြုံပေါ့ဒါဆိုဒါ past tense နဲ့ငါထိုက်ကိုရောက်ဖူးတယ်ငါထိုက်ကိုရောက်ခဲ့တယ်ပေါ့နော်ဒါငါထိုက်ကိုရောက်ဖူးပြီးပြီပေါ့အဲ့လိုအဓိပ္ပာယ်ဆိုလိုတာပါကိုယ့်ရဲ့တွေ့ကြုံဆက်ကြည့်အောင် number 2 recently fashion action မကြသေးခင်ကပြီးဆုံးသွားတဲ့ဆောင်ရွက်ချက်တွေပေါ့မကြခဏ just to already တို့ yet တို့ပေါ့နော်သိမကြသေးဘူးပေါ့ဒီ action ကပြီးတာဆက်ကြည့်အောင်ဥပမာတွေကို I had just finished my homework just ဆိုတာငါအိမ်စာပြီးရုံကစားပဲရှိသေးတယ်လို့ပြောတယ်ကစားပေါ့ခုလေးတင်ပဲပြီးတယ်ဆိုလို့ရဲ့အဓိပ္ပာယ်ပြောတာပါနောက်တစ်ခုက she has already eaten သူသမင်းစားပြီးပြီလို့ပြောတာပါ already ငါသမင်းစားခဲ့ပြီးပြီပေါ့သမင်းစားပြီးပြီပေါ့အဲ့လိုအဓိပ္ပာယ်ဆိုလိုတာပါနောက်တစ်ခုက he hasn't called me yet အခုတည်းသူ့ကိုဖုန်းမခေါ်သေးဘူးလို့ဆိုလိုတာပါဒါတော့ just to already တို့ yet တို့နဲ့တွဲသုံးလဲရပါတယ်ဒီကကိုစင်ပြည်သူလို့ကြည့်ပြီးတော့ example တွေများများလိုက်လို့ပေါ့နော်အဲ့ဒါဆိုရင်တော့နားလည်လာမှာပေါ့နော်နောက်တစ်ခု number 3 action from the past until now action this action ကတော့ past until now ယခုချိန်ထိကြိုးစားရမှုရှိနေတယ်ပေါ့ဒီ action ကဆောင်ရွက်ချက်ကသူကဘယ်ချိန်မှာတော့ we use for I sin နဲ့တွဲ for လို့ sin တို့နဲ့တွဲသုံးပါတယ် for တော့ဒီမှာအချိန်နဲ့တိုးခြေကိုအတွဲလို့သုံးတာမဟုတ်ပါဘူးအချိန်နဲ့တွဲသုံးတာပါ for အချိန်ပေါ့ဟုတ်ပြီ example ဆက်ကြည့်အောင် I have lived here for 5 years I had lived here for 5 years သူဒီမှာနေတာ9နှစ်ခန့်ရှိပြီလို့ပြောတာပါ9နှစ်ခန့်ပေါ့နော် for 5 years နော်နောက်တစ်ခုက they have worked in this company since 2020ဟုတ်ပြီနော်သူ2020ခုနှစ်ကလေးကဒီမှာ20ခုနှစ်ကလေးကဒီမှာနေထိုင်လာတော့ပြောတာပါကြာပြီလို့စင်ကလေးကနေထိုင်တာပေါ့နော်2020ကလေးကဒီမှာနေထိုင်လာတာပါအဲ့လိုဒီပဲဆိုလို့လား
this me action start in the past ကောက်တင်အခုလည်းသူဒီမှာနေတယ်ပေါ့နော်အခုလည်းဒီမှာလုံးသူဒီမှာပဲနေတယ်အဲ့တော့ပြောလာပါဒီစာလို့ရေးကြည့်ပါတယ် action started in the past and continue now ဆိုတာရေးကြည့်ပါတယ်အဲ့ဒါဟုတ်ပြီနော်ဆက်ကြည့်အောင် common mistake ပုံမှန်မှားလိမ့်မှားတာရှိတဲ့ပုံစံပါလဲဆိုတော့ I had seen her yesterday လို့အဲ့လိုပြောတတ်ပါတယ်ဒါမှားပါတယ်သူရမှာ I saw her ခုနဘောရှင်းပြခဲ့တယ်လို့ပဲသူ past tense နဲ့ပြောမှမရမှာမယ် I saw her yesterday သူမို့ I have seen her before အရင်ကသူ့ကိုငါမြင်ဖူးတယ်ဟုတ်ပြီနော်ဒီထားရမှာက he she it ကို has နဲ့တွဲပေးပါ via negative တခုနဲ့တခုကတရုတ်တည်းဆိုရင် via negative နဲ့တွဲပေးပါ has အများကြီးဆိုရင်တော့ have နဲ့တွဲပေးပါဆက်ကြည့်အောင်ဒါ question ပုံစံပါ question ပုံစံသူက what ဒီ have had ကို subject ရှိကိုထိုးလိုက်ယူပါပဲသူ what to have လို့လည်းခေါ်တယ်ဒါဆို have has ကို subject has form for subject form for 3ပေါ့နော်ဒါ question ပုံစံပေါ့ have you eaten စားပြီးပြီလား have they finished တဝါလုပ်ပြီးပြီလား has she right သူရောက်ခဲ့ပြီးပြီလားရောက်ပြီးပြီလား has a ray မိုးရွာပြီးပြီလားဟုတ်ပြီနော်သူ short question တွေကတော့ short answer တွေကဒီပုံစံတဲ့ပါ yes I had အဲ့လိုပြန်ဖြေလို့ရတယ် no I hadn't အဲ့လို have you question နဲ့မေးရင်ဒီပုံစံတဲ့ဖြည့်ဖြေလို့ရတယ်ရှိရင်ရှိတယ်မရှိရင်မရှိဘူးပေါ့နော်အဲ့လိုပြန်ဖြေလို့ရပါတယ်ဆက်ကြည့်အောင်နောက်တစ်ခုကပါလဲဆိုတော့ subject has negative form ပါဒါ has not လို့ထည့်လိုက်ရပါပဲဒါကတော့ထူးမဟုတ်ပါဘူး I haven't eaten yet အခုတည်းကသူမစားရသေးဘူးလို့ဆိုတာပါ yet အခုတည်းကပေါ့နော်နောက်တစ်ခုက he hasn't finished the homework exam မပြီးသေးဘူးလို့ဆိုလိုတာပါ they have seen movie သူရုပ်ရှင်မကြည့်ဘူးသေးဘူးလို့ဆိုတာပါ they hasn't called me yet အခုတည်းကဖုန်းမခေါ်သေးဘူးလို့ဆိုလိုတာပါ okay example အနေနဲ့extraအပေါ်အနေနဲ့ question negative နဲ့ပေါင်းထားတဲ့ဟာလေးဆက်ပြောပါမယ် have you studied English before သူ English စာကိုရင်ကမလေ့လာခဲ့ဘူးလို့ပြောတာပါ hasn't right here ယခုချက်တည်းသူမရောက်သေးဘူးလို့ဆိုလိုတာပါဒါဆို have at ကတော့ကျွန်တော်တို့ပုံမှန်ပေါင်းဝန်းကျင်မှာသုံးနေကြစကားလုံးတွေအများကြီးတွေ့ရမှာပါဒါဆိုကျွန်တော်တို့ဒီကနားလည်ရမှာက have ကိုဘယ်ချေ present perfect tense ကိုဘယ်ချေသုံးမလဲဆိုတော့ဒီသုံးလို့ကရေးကြည့်ပါတယ် experience ပါ complete action ပါ action that start in the past and continue until now ပါဒီသုံးလို့ကိုသေချာလေးနားလည်ဆိုရင်တော့ present perfect tense ကိုဘယ်လိုသုံးရမလဲဆိုတာနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်